ဲ့တခြင်းမှာမှာပဲမူတည်ပါရဲ့တခြင်းအချက်တခြင်းဆိုပြီးရင်တော့အာလူမျိုးပေါ့အချက်ခံစားချက်တွေနေပေါ့နော်အမျိုးတခြင်းအပျော်တခြင်းဆိုရင်လည်းပျော်ပျော်ရွှင်ရွှင်လေးဆိုဖြစ်တယ်ပေါ့တခြင်းတိုင်းပဲပြောင်းလဲနေရပါရှင့်အာအသေးကွဲတခြင်းလွမ်းအဆွေရတဲ့တခြင်းဆိုလဲလွမ်းဆွေပြီးတော့မူးနဲ့ထည့်ပြီးဆိုရတာပဲဆိုတော့တခြင်းတိုင်းပဲလိုက်ပြီးတော့မူးကချိန်နေရပေါ့နော်အဲအဲ့လိုမျိုးခံစားချက်တွေပို့ပြီးတော့အရှိရပုံပေါ်နေရဆိုတာကလည်းဟိုဒါတော့ဟိုပေါ့နော်သူ့အချိန်နဲ့သူရှိနေမှာပေါ့နော်သိရမလားတချို့တခြင်းတွေဆိုနေရအချိန်တုန်းအချိန်မှာကိုခံစားချက်ကအဲ့လိုဝမ်းနဲ့နေရာစိတ်မကောင်းဖြစ်တာဆိုရင်တော့ပိုတာဝါးမျိုးတွေလည်းရှိမှာပေါ့နော်အဲ့လိုမျိုးပါကိုကိုလည်းပါသူရင်းနဲ့ကိုကိုကငုံပြီးရဆောင်းရှိတာငုံမိရတချင်းဆိုလို့ရှင်တော့အဲ့ဒီဟိုတချင်းလေးကတော့ငုံမိရပေါ့နော်ဟိုတိတ်လို့ရရဆိုရင်တချင်းလေးလေးအဲ့ဒါဆိုနေနဲ့ဆိုနေနဲ့ငုံမိရ recording မှာတိတ်လို့ရရဥပြေခါရဲ့ဆိုနေဆိုနေရှင်တဲ့ဟုတ်တယ်ဆိုလဲဝမ်းသာပါရဲ့အရင်လဲကျဉ်းနှူးမိပါရဲ့ရင်မတက်ထီရဲ့ဆိုတာလဲသူကိုယ်တိုင်လဲဟိုဒီတခြင်းနေနဲ့ဟိုရင်ထဲရတကယ်ခံစားချက်အပြည့်နဲ့ခံစားပြီးတော့ဟိုဖန်တီးရပါအဲတခြင်းတိုင်းဟိုပေါ့နော်အဲဆိုတော့ထတ်တူကြလို့တိုက်ဆိုင်မှုတွေရှိလို့ဖြစ်ပါလိမ့်မယ်ရှင့်ဟုတ်ပါဘူးအဲ့ဒီတော့ဝမ်းသာကျဉ်းနှူးမိပါရဲ့ရှင့်ကြိုက်တယ်ဆိုတော့အခုတော့ဒီလောက်ကုန်တယ်မှာတော့နေစုလေးတခါမှနေစုမရောက်ဘူးတဲ့နေရာမှာနေစုရဲ့ music video တေချာလေးရိုက်ကူဖို့အတွက်ပြင်ဆင်နေပါရဲ့ရှင်ဟုတ်အဲ့ဒါလေးရိုက်ကူဖို့ရှိပါတယ်2020ထဲမှာပဲဒီ February လထဲမှာထွက်ဖို့စီစဉ်နေပါရဲ့ရှင်အဲ့ဒါတော့ Valentine Day လက်ဆောင်ပေးတော့ပေးပါမယ်အဲ့ဒါတော့ Valentine Day ကိုမှီမမီတော့မသေးကြသေးပါဘူးရှင်ဟုတ်တကယ်လို့မှီလို့ရှင်တော့ထွက်ပါမယ်အဲ့ဒါတော့ဒီလိုပဲဆက်ဖို့ပဲချစ်ချင်းမိမိရလေးโอเคကိုဝေးရေးပေးထားတဲ့ခြင်းနဲ့ပါကိုဝေးနဲ့လက်စစ်လက်စံတာဖြစ်သွားတယ်ကိုဝေးရှိပါအပ်ပြတဲ့အကြောင်းလေးပြောတော့ကြာပြီလားအချင်းအထားတော့ဟုတ်ဟိုတခြင်းလေးကတော့ဟုတ်ကဲ့ဟိုကြာပါပြီရှင်ဟုတ်မှလို့ဖြစ်တယ်အေးထွက်လာပါပဲကြည်ပါနော်ဟုတ်ပါပါဒီစီဗီဒီယိုကြာပြောင်းလဲရိုက်ပါလားကိုဝေးပါအောင်ပါလောလောဆယ်တော့ဟိုတယောက်ထဲပဲဟုတ်ကိုဝေးရှိတော့ပြောလို့ရမှာတော်ပါရဲ့အဲအားလေးထွက်လာမှကြည်ပေးပါလားရှင်ဟုတ်ပါခါပြင်ပါဟုတ်ကဲ့ဟုတ်အခုလိုပေါ့နော်အမြဲမော့ဟိုဝင်းရံပေးပြီးတော့အမြဲနားလည်မှုတွေစာနာမှုတွေအပြည့်နဲ့ပေါ့အမြဲအားပေးနေရဲအားပေးစကားတွေပြောပေးနေရဲအဲဆိုရဲပရိသတ်တွေတူချင်းစီပေါ့ကျေးဇူးတင်ပါတယ် we love you လည်းကျေးဇူးတင်ပါတယ်ငါစုအခုလည်းဒီဟိုကိုယ့်အကူပေါ့နော်သူတို့ငါစုကိုချစ်တဲ့သူတွေရှိရဲအတွက်ကြောင့်မလို့အဲသူတို့ပျော်အောင်သူတို့စိတ်ချမ်းသာအောင်လို့အဓိကပဲထားပါတယ်အဲ့တော့ငါစုသူတို့အတွက်ကိုယ့်အကူစိတ်ချမ်းသာအောင်ပျော်အောင်အဲစူးစမ်းပြီးတော့တယောက်တည်းနေထိုင်နေပါရဲ့ရှင့်ဆင်းစုပါဆင်းစုတင်ပါရဲ့ဟုတ်